ဆရာဖျားခင်ကုံကျေးဇူးတော်ကိုချီးမွမ်းပါတယ်မနေ့ကဩဂတ်လမှာရောက်ရှိလာပြီးတော့တခါမေတ္တာရပွဲကိုရပါတယ်ဒီနေ့ဒီချိန်မှာလည်းမျှော်လင့်မဲနဲ့ရောက်ရှိလာပြီးတော့မျှော်လင့်မဲနဲ့ဒီလိုအခွင့်အရေးရတဲ့အတွက်ကြောင့်ဖျားခင်ကုံကျေးဇူးတော်ကိုချီးမွမ်းပါတယ်အသင်းတို့ရဲ့ဖာသင်းဟောဆရာဆရာတို့မြို့မော်လည်းပဲအထူးပဲကျေးဇူးတင်ပါတယ်ညီကောင်မောင်နှမတွေအားလုံးကိုလည်းပဲအထူးပဲကျေး
ဒီလူစရာကောင်းပါတယ်ဒီနေ့ဒီအချိန်တိုင်းမှာကျွန်တော်အနေနဲ့ဘုရားသခင်နှုတ်ကပတ်တော်မူဝေးငှားနေပေါ့เนาะအနေနဲ့အကျင့်သင်ကြောင်းအနေနဲ့တင်ပြလိုပါတယ်ကျွန်တော်ဗမာပြည်မှာတော့ကိုရီးယားဇာတ်လမ်းတွဲတွေသိပ်ဖို့ခက်စားပါတယ်ကိုရီးယားဇာတ်လမ်းတွဲတွေကြီးနေကျွန်တော်ကလေးတွေอ่ะရေးကြည့်ပြီးဆိုကြောင်းညာဝင်ပြီ ဒီနေ့လည်းနည်းနည်းတော့ကြောင်ညာလေးဝင်နေပါတယ်ကျွန်တော်မြန်မာနိုင်ငံရဲ့ချင်းခရီးအသင်းချုပ်ကဒီနေ့2013ခုနှစ်ဆိုရင်ဆရာကြီးယူဒတ်တန်တို့ဗမာပြည်ကိုလာပြောသာသနာပြုတာနှစ်နေရာပြီတော့မှဖြစ်တဲ့အတွက်ကြောင့်နှစ်နေရာကျေးဇူးတော်ချီးမွမ်းခြင်းဓမ္မသဘင်ပွဲတော်ကြီးကိုကျွန်တော်တို့ပြင်ဆင်နေပါတယ်အဲ့ဒီပွဲတော်ကြီးကတော့2013ခုနှစ်ဒီဇင်ဘာလ5ရက်ကနေပြီးတော့ရှိရမှာ ရန်ကုန်မြို့ပြလေးဆက်တုံးမြင့်ကျော်တော်လာလမ်းမတော်မြို့နာမှာရှိတဲ့အချင်းအသင်းချုပ်ဝင်မှာကျင်းပါမှာဖြစ်ပါတယ်လို့ဒါအောင်လို့ဒီမှာရှိကြတဲ့ညီကောင်မောင်တို့မှလည်းပဲဆူတောင်းပေးစီခြင်းပါတယ်လူတော်ငွေတွေလည်းပဲပါဝင်နိုင်ပါတယ်ကိုယ်တိုင်ကိုယ်ကျလည်းပဲလာဝင်လာရောက်ပါဝင်လို့ရတဲ့အတွက်ထပ်မံပြီးတော့ဒီပေါ်ပြဖိတ်ကြားလိုပါတယ်လို့ကျွန်တော်တို့ဒါဖိတ်စာတွေလည်းပဲကျွန်တော်တို
ဒီ global Myanmar Baptist mission consultation ဒါကျွန်တော်တို့ပြုလုပ်ဖို့ဖြစ်ပါတယ်ဒီလိုပြုလုပ်တဲ့အခါမှာကမ္ဘာအရရမှာရောက်ရှိနေတဲ့ကျွန်တော်တို့နှစ်ကျင်အသင်းတော်တွေကိုအခြေခံပြီးတော့တခြားဂိုင်းနာမေတ္တာရတွေလည်းပဲကျွန်တော်တို့ပြုလုပ်မှာဖြစ်တဲ့အတွက်ကြောင့်ဒါသာသနာ့တမိုင်းမှာအင်တာနက်အရေးကြီးတဲ့အခန့်ကဏ္ဍတစ်ခုဖြစ်ပါတယ်ဒီအတွက်လည်းပဲဆုတောင်းပြီးဖို့မေတ္တာရခံပါတယ် ဒီအတွက်လည်းဆုတောင်းပြီးဖို့မေတ္တာရခံပါတယ်လာရောက်ပါဝင်မှာဖြစ်တဲ့အတွက်ကြောင့်အင်တာနက်ကျေးဇူးတင်ပါတယ်ဆိုတော့ဖော်ပြလိုပါတယ်နောက်တစ်ချက်တတိယတစ်ချက်ကတော့ဗာဖော်ပြခြင်းလေးဆိုရှင်မြန်မာနိုင်ငံရဲ့ကြီးကွင်းအသင်းချုပ်ရဲ့လုပ်ငန်းဆောင်တာဒီသာသနာ့လုပ်ငန်းတွေမှာအမြဲတမ်းပဲကျွန်တော်တို့ကိုဆုတောင်းသတိရတယ်လို့လည်းမကဘဲနဲ့အသင်းချုပ်ရဲ့အထူးအစီအစဉ်တွေမှာလည်းပဲ
ဒီကနေ့ကျွန်တော်တို့ဗျာဒိတ်ကြီးဆိုကိုကြီးမားမှာတယ်ကျွန်တော်တို့ယူဒတ်တန်နေ့ဂျက်ဆန်ဆန်ဒီဆိုရှင်ကျွန်တော်တို့နှစ်ချင်းအတင်းကြပ်ရဲ့အင်တာနက်အရေးကြီးတဲ့ဒီလူနေ့မြတ်ဖြစ်ပါတယ်အဲ့တော့ဒီစီဇန်ဒီလည်းပဲကျွန်တော်တို့ပို့ပြီးမှဖြစ်တယ်လို့ပဲဒီနေ့ဆူတောင်းပေးခြင်းလူတော်ငွေတွေအပြင်ပါဝင်ဖို့လည်းပဲထပ်မံပြောတိုက်တွန်းလိုပါတယ်ဒီလိုပဲကျွန်တော်တို့မြ
ဒီလူမျိုးရရတဲ့လူမျိုးတွေကမိမိလေးပေးစီပေးအဆိုင်ရှိတဲ့ပေါ့နော်ဒီလိုဒုက္ခရောက်တဲ့အတင်းတော်တွေကိုကျွန်တော်တို့ကုသပံ့ပိုးတာဖြစ်ပါတယ်အော်ဒီအစီအစဉ်ဒီလည်းပဲဒီနေ့အခါခွင့်ရလို့ရှိရင်ကျင့်ပပြုလုပ်လို့ဒီနေ့ပါဝင်ကြတဲ့အတွက်ကြောင့်ဒီအတင်းတော်ကိုအထူးပဲကျေးဇူးတင်ပါတယ်လို့ပြင်ကျင့်အတင်းကြောင့်ကိုစားဖော်ပြလိုပါတယ် ကျွန်တော်တခါခီးထွက်ခဲ့ပါတယ်ကျွန်တော်လုပ်ဖို့ဆောင်တဲ့ဆရာကြီးတစ်ပါးနဲ့အတူခီးသွားတဲ့အခါမှာအစတီးဆူသွားတဲ့တခြင်းတွေပါဝင်ပါတော့အမေးဆိုတဲ့ဒီစီးရီးပေါ့အဲ့ခွေလေးကိုပတ်စကားပေါ်မှာဖွင့်အာဒါ2 in 3တို့ဆိုတဲ့တခြင်းတွေပေါ့နော်ဆိုင်တီဆိုင်တို့ဆိုတဲ့တခြင်းတွေအာတော်တော်ကိုကောင်းလာတယ်
စိတ်ထဲမှာတကယ်ကိုခံစားရပါတယ်အဲ့တော့ကျွန်တော်ရဲ့လူပေါ်ဆောင်ပဲလည်းသူကပြောပြတယ်ဒီတခြင်းကြီးကြားတဲ့အခါအမေကိုသိတရားတယ်အမေရဲ့ကျေးဇူးတွေကိုစဉ်းစားလိုက်တဲ့တကယ်ပဲဟုတ်လားဝမ်းနေမြင်ဒီဆရာကြီးကတော့အသက်ကြီးပါပဲအဲ့တော့ဒီနေ့ဒီမှာတည်ဆူသွားတဲ့ အမေနဲ့ဆိုင်တဲ့ဒီခြင်းတွေကလည်းပဲကျွန်တော်တို့ကြားရတဲ့လူတွေရှင်ထဲမှာခံစားမှာဖြစ်ပါတယ်။မိခင်များနဲ့ဖခင်များနဲ့ကျင်းပကြံမိဘတွေရဲ့ဂျေဇူးတရားတွေကိုကျွန်တော်တို့တည်တတ်ခြင်းသဘောဖြစ်ပါတယ်။ကိုယ့်ရဲ့မိဘတွေကိုဘလောက်ပြန်လဲအောင်းမိလို့ဂျေဇူးအောင်းမိတာဖြစ်ပါတယ်။ ကျွန်တော်အမေကနှစ်ထောင်ချောက်ခုနှစ်ကစက်ဩဂတ်လမှာပဲဆရာနဲ့သူဩဂတ်လမှာပဲသူကခေါ်တော်မူခြင်းခံဘဝတက်တာမှာဒါမျိုးတွေတနေ့တော့ကြုံလာမယ်ဆိုတော့သိလိုက်တယ်ဒါပေမဲ့တကယ်ကြုံတဲ့အခါမှာမလွယ်ဘူးအဲ့တော့ကျွန်တော်ကရန်ကုန်မှာရောက်နေတယ်အမေကရုပ်တရက် ဒီနှလုံးပေါ့ပေါ့ဆုံးသွားတယ်အဲ့တော့ကျွန်တော်ကအမေရဲ့စာပနာကိုရောက်သွားပါတယ်အမေကိုကြည့်ပြီးတော့အမေရဲ့ကျေးဇူးတွေကျွန်တော်စဉ်းစားမကုန်နိုင်ဘူးနောက်ဆုံးအမေအတွက်ကျွန်တော်လုပ်ပေးနိုင်တာပါလေဆိုရှင်အမေရဲ့လူပုဒ်လေးကိုနာနာကျွန်တော်အခုနဲ့လည်းပဲတစ်ခါပြောတယ်အမေရဲ့အောင်းမေးပွဲကိုတို့တော့ အမေကြောင့်အဲ့တော့ဘာပြောလဲဆိုရင်ကျွန်တော်ကအမေကြောင့်ငါစဉ်းစားနိုင်ဘူးမခံစားနိုင်ဘူးပေါ့နော်အဲ့လိုပြောပြအမေကြောင့်ငါစဉ်းစားလို့ရှိရင်တကယ်ကိုမခံစားနိုင်ဘူးဟုတ်ကျွန်တော်ဒီနေ့မိခင်တွေကိုကျွန်တော်ကဂုဏ်ပြုဝတ်ပြုကိုယ်ပွင့်ခြင်းကျွန်တော်တို့ တချို့လည်းမရှိတော့ဘူးပေါ့နော်ကျွန်တော်တို့ငယ်စဉ်တောင်ကြီးတွေကကျွန်တော်တို့ကိုပြုစုယူရတော့လူလားမြောက်အောင်လုပ်ပေးတဲ့အမေတွေအကြောင်းကိုနည်းနည်းစဉ်းစားကြည့်ခံစားနိုင်တယ်လားပေါ့နော်ကျွန်တော်တို့ကမခံစားနိုင်ဘူးကျွန်တော်ဒီမှာရောက်လာတဲ့အခါမှာတိုက်တိုက်ဆိုင်ဆိုင်မိခင်များနေအကြောင်းမိခင်များနေမှာတရားဒေသနာဟောဖို့ကျွန်တော်တို့ ဆရာမျိုးမွာတောင်းပြီးတဲ့အခါမှာကျွန်တော်ကျမ်းစာလည်းပြင်ဆင်တယ်တထူးသဖြင့်မိခင်များအကြောင်းကိုစဉ်းစားရင်ကျွန်တော်တကယ်ကိုအမေအကြောင်းကိုစဉ်းစားရင်ဘယ်လိုခေါ်မလဲကျွန်တော်အခုပြောသလိုပေါ့နော်မခံစားနိုင်ဒီနေ့ကျွန်တော်တို့ရဲ့မိခင်များကိုဂုဏ်ပြုတဲ့အခါမှာဒီနေ့ကျွန်တော်နာမည်ပေးထားတာတော့ ဒါဂျေဇုရှင်အမေပေါ့ကျွန်တော်တို့မွေးမိခင်များကျွန်တော်တို့ရဲ့ဂျေဇုရှင်အမေဖြစ်ပါတယ်အစောပေါ်ပြတယ်လို့ပဲကျွန်တော်အမေကဘယ်လိုခေါ်မလဲ2006ကခေါ်တော်မူခြင်းခံရတယ်အသက်86ချောင်းကျွန်တော်အမေနာမည်ကဒေါ်စိန်ဝင်းလို့ခေါ်ပါ တော့ဖေကတော့တိတ်ခါတည်းကစမိုးဖြီလို့ခေါ်တယ်ဖေကတော့အခုဂျေဇုတော်ပါပဲသင်တို့ဆရာကြီးလို့ပြောတော့ဘုရောတက်ကူးစနဲ့ခုနှစ်နှစ်အိမ်မှာပဲနေနေရပါတယ်အဲ့တော့အမေမရှိတော့ဘူးတိုးတော်လည်းပဲအဖေရှိသလိုဖေကခင်ဂျေဇုကြီးမွားတယ်အမေရဲ့ကျွန်တော်တို့ညီကောင်မောင်တို့မှခုနှစ်ယောက်ကိုပြုစုကျွန်တော်ဖေကသူကျန်းစာကြောင်းစင်းနေတဲ့အခါမှာအမေနဲ့ အိမ်တော်ကြတယ်။သာသမီတွေမွေးလာတယ်။ကျွန်တော်တို့အရှုချင်းမှာလည်းပဲဒီသာသနာနယ်တွေထဲမှာဘကူးနယ်ဆိုတာရှိတယ်။ကျေပြတ်ပါတယ်။ဟိုဘကူးတိုင်းဒိုင်ဦးမြို့နယ်မှာတင်းစုရှိတဲ့အတင်းတော်တွေရှိတယ်။နောက်ပြီးတော့အုတ်တွင်းမြို့နယ်မှာရှိတယ်။တခြားတင်းတော်တွေကျွန်တော်ဖေကနေလှည့်ပြီးတော့သွားရတယ်။တခါလီအတင်းတော်တွေမှာတင်းဦးဆံရှိတဲ့အခါမှာတခါခီးထွက်ပြီးဆိုရှင်
อ่ะเมียจนเราตาตะมี้นี่แหละดูเนี่ยรอเบลูซาวนี่อยู่ผิดชินเลยတော့จนไม่สิ้นซะดอกอเมียก็ปะเปาะๆเลยสุชินนูงิงๆตรงอ่ะแหละงามูยิงกายาวบ่บ่ตุยาวินตุยาวได้อย่างแลยาวอ่ะเลยเอ้าบ่เนาะดาตะกั่วคลีปเป้บ่เนาะตะเกเป้ตู้เยอนิจจังขันธ์นี่จนเราတွေ့ရပါတယ်ဒီနေ့ကျွန်တော်တို့ဒီမှာရှိကြတဲ့ညီကောင်မတွေလည်းပဲကျွန်တော်တို့အမိဒီရဲ့အကြောင်းကိုစဉ်းစားတဲ့အခါမှာဂျေဇုတရားတွေကိုကျွန်တော်တို့စဉ်းစားလို့ကိုမပေါ်ပါဘူးဒီနေ့အနန္တဂျေဇုရှင်အမိဒီနဲ့ပတ်သက်ပြောဒီလူဂျေဇုရှင်မိခင်တွေဟာဘယ်လိုမိခင်တွေလဲဆိုတာကိုအချက်သုံးချက်နဲ့ပဲပေါ်ပြလိုပါတယ်ပထမတစ်ချက်ကတော့ကျွန်တော်တို့ရဲ့အင်မတန်ပဲလေးစားမြတ်လို့ရတဲ့မိခင်တွေဟာဂျေဇုရှင်မိခင်တွေဟာဖျားရှင်ရဲ့ဂျေဇုတော်ကိုခံရတဲ့မိခင်တွေဖြစ်ပါတယ်အစောကကျွန်တော်တို့ဂုံပြုလိုက်တဲ့ဂုံပြုခြင်းခံရတဲ့မိခင်တွေဟာဖျားသခင်ဂျေဇုတော်ကိုခံစားရတဲ့မိခင်တွေပြောခြင်းပါတယ်ကျွန်တော်တို့ရှင်လုကာကိုဝင်ခန်းကြီးတဲ့အပိုင်းငယ်18မှာမေရောမာယိပြုကညာဝမာကြီးကိုကောင်းရင်တမန်ကဂျေဇုကိုခံရသောမိမတဲ့အာမင်္ဂလာရှိစေတည်းတခင်ယေရှုခရစ်တော်မွေးဖွားတဲ့အခါတိုင်းဒီကျမ်းပိုက်ကလေးကိုကျွန်တော်တို့ကြားရပါတယ်ခရစ်တော်ရဲ့အမယ်တော်သူ့ကိုကောင်းရင်တမန်ကဂျေဇုကိုခံရသောမိမတဲ့အာမင်္ဂလာရှိစေတည်းကောင်းရင်တမန်ကပေါ်ပြပါလေYou are truly blessed. The Lord is with you. ဘုရားသခင်ဒီမင်းနဲ့တူရှိတယ်။ဒီမှာရှိကြတဲ့မိခင်များဒီနေ့ဘုရားသခင်ဂျေဇုခံရတဲ့ပုဂ္ဂိုလ်တွေဖြစ်ပါတယ်။ဘုရားသခင်ရဲ့ကောင်းကြီးခံစားတဲ့မိခင်တွေဖြစ်တယ်ဆိုတာကိုပေါ်ပြခြင်းမိခင်ဆိုတာကမတော်တဆဖြစ်တာပေါ့တမင်တကာဖန်တီးပြော့ပြုတ်လို့လို့လဲရတာမဟုတ်ဒီနေ့ဘုရားသခင်ရဲ့ဂျေဇုတော်အဖြစ်မိခင်ဖြစ်ရခြင်းဖြစ်ပါလေဒါကျွန်တော်တို့စဉ်းစားကြည့်ရင်ကျွန်တော်တို့နိုင်ပါလေမိခင်တွေဟာကျွန်တော်တို့ကိုဘုရားသခင်ပေးတဲ့ဆုပဲဖြစ်ပါတယ်လက်ဆောင်ပဲဖြစ်ပါတယ်မိခင်တွေဟာဘုရားရှင်ထံကလာတာဖြစ်တယ်ဒါကြောင့်သားသမီးတွေကျွန်တော်တို့ခံစားတဲ့မေတ္တာဂရုဏာကောင်းမြတ်ခြင်းတွေဟာဘုရားသခင်ထံမှမိခင်များမှတစ်ဆင့်ရရှိတဲ့မေတ္တာဂရုဏာတွေဖြစ်တယ်ဒီနေ့ကျွန်တော်မိခင်အကြောင်းစဉ်းစားလိုက်တဲ့အခါမှာအမေဟာသားသမီးတွေခုနှစ်ယောက်ကိုဘယ်လောက်ချစ်တယ်ဆိုတာကိုကျွန်တော်နားလည်ရတယ်ကျွန်တော်အဖေအမေကျွန်တော်တို့ညီကောင်မောင်မခုနှစ်ယောက်ရှိတယ်ကျွန်တော်တို့ငငယ်တော့ဘလောက်တယောက်ဟိုဖြစ်လဲဆိုရှင်သားသမီးတွေအကုန်လုံးသူမစားပြီးမှကြံတဲ့ဥစ္စာကိုသူကစားတာဒီလောက်တယောက်အလင်းနဲ့ခံတယ်သူတို့ရဲ့မြစ်တာပေါ့နော်မိဘရဲ့သားသမီးပုံမှာဘလောက်ကြီးမားတယ်မိခင်တွေကအသက်ကြီးတာငယ်တာမဆန်ဘူးသူတို့ကသားသမီးဟာသားသမီးပဲကျွန်တော်တို့အောင်လံမြို့နယ်မှာကျွန်တော်အရှူချင်းတင်းဦးဆိုင်တပါရှိတယ်။သူကအသက်90လောက်ရှိတယ်။သူ့အမေက90ကျော်ကျော်ရှိတယ်။သူ့အမေစီသူတော်တော်လေးတဲ့အခါမှာအဲ့ဒီဆရာကြီးကိုသူ့အမေကပြောလိုက်ဆိုရှင်။ညီကောင်းရဲ့လားကောင်းကောင်းမွန်မွန်သွားတော့တတိထသူ့အမေကသူသားကတော့အသက်90လောက်ရှိနေပြီ။သို့တော်လည်းပဲစူးရည်နေစေပဲ။နော်။ကောင်းကောင်းမွန်မွန်စားတော့နော်။ကောင်းကောင်းမွန်မွန်တည်နေသွား။သူကအမြဲတမ်းအဲ့လိုတည်ပြီးနေတယ်။မိခင်ကမိခင်ပဲ။သားသမီးကဘလောက်ဆူဆူ။ဒီနေ့မိခင်နေတော့တကယ်ပဲမြစ်တက်ထားပါလား။ကျွန်တော်မှတ်မိတယ်။ကျွန်တော်အမေရတယ်ကျွန်တော်ညီကောင်မောင်မတွေကကျွန်တော်တို့ပြင်မနာမှနေကြတယ်ဒီမှာကိုအောင်မြင့်တဲ့တွေ့ရတာဝမ်းသာတယ်အဲဒီမှာကိုအောင်မြင့်ကလည်းပဲပြင်မနာသားပဲ
ตุ้มมีบ้านนี่เนี่ยเจ้าเราตุ้มมีบ้านนี่เนี่ยเอ็มตันเย็นนี่เลยเจ้าเราเช่นเย็นนี่เลยเป็นยี่กูมองมาเลยไปเราเจ้าเราหนีกูเรียตะการลีเช่าเลยเจ้าเราคุยไม่เป็นเราต่อมาตาตุ้มมีดูจีเลยเอ็มมาตุ้มเราไม่ลาดิเอี้ยชินเราทำทับไปเอ็งเราเดียวเจ้าเราเก็บไป เมื่อสุริยโจรัตรีทับเลยเมียเจสุกุสินธรรมสุชินนุตลงดอกมานุตลงบุมจีบาวกว่าเลยเอลูเรียวละมาทีนี้จันโอปาเจ้าเยเลยสุชินที่มาชิจาร์เลยมีกินดีกว่าที่เก็บไว้จันโอลีซาวะกงเลยอยู่เลยปัจจุบันเลยพยายามแข่งกันจีมิงลาเลยขันซาเลยมีกินดีจุดเด็ดจะจับเชื่อไปมีกินมียามีกินพิจารณ์ ทีนี้พยายามจะจีรุกองจีมิงลับเจตีแต่นั่นมันจะจะดูที่อัตเชกันหรอจีรุสิ่งมีกินดีฮะปัจจุบันเลยสุสิ่งจะรู้พยายามจริงพยายามว่าไหนมุ่ยเหลียวมีกินจะพิบัติจะโน้รู้ยันรู้ยาเร่ตัวใดยาเร่จะโน้รู้อากูยาเร่เชียเร่มีกินดีฮะพยายามว่ามันมุ่ยเหลียวเร่มีกินจะพิบัติ พยาศีเนี่ยดูชาวบ้านเนี่ยมีกินดีจิบาร์พยาศีเนี่ยรู้รอดได้แต่สิ่งเนี่ยมีกินดีจิบาร์พยาศีก็ยุ่งจีกูเวเรดูดีจิบาร์นี่ดาซูก็เลยเป็นพยาธิคุณก็ยุ่งจีจีสีอ่ำปุ๊บสองปีเดียวดีจิบาร์เลยจันโอรู้อัตโนภาพีดีจิบาร์พี่เจสเซนฟรานซิสเซเวียสุราเปลือกพบยาเล็กสุดสิ่ง คลิ้งเงี้ยดีกูแต่คนนั้นที่เจ้าหนูปูถามว่าพิลูชินเนาะกบาลโลกายี่อะตุกูใจเต็มยาขอบวันยาวีทีนี้มีกินเนี่ยตาตมีเนี่ยเลือกตรงที่มีอะไรเข้ามาพยายามกินจ้าหนูกบาดดอกอาเปียทีนี้พอบยาโปรตาตมีเนี่ยพยายามกินกับจงจีอ่ะปูสังบุรุษอาการ ธรรมะยาส่วนปฐมสองขั้นยี่เจ็ดมาจันโอรุลีลาจีเรกามาบาเจ้าหนูจันโอรุตุยามเลยสุชินฮันน่าสุดเลยมิวสมีเจ้าจ้าบุมาพิบัติธรรมะยาส่วนปฐมสองขั้นยี่เจ็ดมาสิอ๋ออิติลาดันพีมาตัวเป็นมาเลยสุชินยามาเต็มสุเฟมิวในดีโตอิลกาณาอันมีสิโตตุยาวสิเร อิลกาณาสุเอียมิวมาอ๋อที่อิลกาณาสุเอียมิวมาเนาะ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 ที่อิลกาณาสุเอียมิว
ဘလူလဲဆိုရှင်ဟာနာစိတ်ညစ်အောင်သူဒီအလုံးရန်သူဒီအလုံးနှောက်ရတတ်တယ်သို့တော်လည်းပဲသူတို့ဟာညစ်စင်နေတိုင်းဒါအဲ့ဒီထောက်ပြအိမ်လို့ပွားပြီးတော့ဒီနေ့ရစ်ပူစောကြတယ်ဒါနဲ့ပဲဒီနေ့ဟာနာကပါလဲဆိုရှင်ဘိမှန်လို့မရောက်တယ် သူကလည်းဘုရားခင်ကိုဆုတောင်းမြည်ကြီးကြပေါ်တကယ်ပဲခံစားခြင်းနဲ့လူခြင်းနဲ့စိတ်နဲ့သူတောင်းတယ်မြည်ကြီးများစွာကြတဲ့ထာဝရဘုရားကိုဆုတောင်းနေတာဟိုကောင်းကင်ဘုံကြီးအရှင်ထာဝရဘုရားကိုရောဤဇမတ်ကိုမိလျော့တော်မူပဲကိုရောဤဇမတ်ဒီဆင်းရဲခြင်းကိုကြည့်ရှုအောင်မေ့တဲ့ဖြင့်တားရောက်ကြပြီးဝေဒနာတော်မူခြင်း သူစပင်းကြီးချင်းကိုအနည်းမပြတသက်လုံးထားဖျားကြီးကျုံဖြစ်စီခြင်းကကျမအပ္ပံဆိုပြီးတော့ဂတိတ္တဆာဆိုပြီးတော့ဖျားခင်ဆူတောင်းအဲ့တော့ဒီနေရာမှာဒါသူ့ကိုကြည့်နေရေပရောဟိတကဖက်နေဒီမြို့သမီးကနော်အချိန်မတော်ရက်တော့ဘူးလို့ငူးငူးယွန်းနဲ့ဘာလုပ်နေတာလဲအဲ့လိုပြောတယ်အဲ့တော့ဒါနဲ့ပဲမဟုတ်ပါဘူးကျမ ဘုရားခင်ကိုဆုတောင်းတာဖြစ်ပါလေ။ဒါနဲ့ပဲ
tini tu boma down de dai pi pasi prophet ka ai lu bo pya ba alo da ne be a chain tan de kha ma di shimwe la li ko mwe pwa le lu pyat de kha ma phya khin ye ain do ko kho twa bro tini phya khin ko pi tha ba ni chit do ni ko mon ma paw lu tini mi khin phi ya chin phya wo ma mwe jo lu phya khin ko a ko bo phya khin ko chit chaw bo tini ha na phya khin ko yong ji chin ne su taung de kha ma ta shi mui la ko ya le ya de ne le be tu gadi tha de dai bai man lo ko kho twa le phya khin ko yong ji pi lo mi da su ta da mi de ko phya shin mu tha na po saung pi de mi khin ni phit ba le ဒီနေ့ဒီမှာရှိကြတဲ့မိခင်တွေလည်းပဲကိုယ့်ရဲ့သားသမီးတွေကိုအိမ်သူအိမ်သားတွေကိုဘုရားရှင်ကိုပို့ဆောင်ပေးတဲ့မိခင်တွေဖြစ်ဖို့တိုက်တွန်းလိုပါတယ်။ဖော်ပြလိုပါတယ်။မိခင်များဟာဘုရားဘုမှာမွေ့လျော်ကိုဖော်ပြခြင်းပါ။ကျမ်းစာဖတ်ခြင်းဆုတောင်းခြင်းဒီနေ့မွေ့လျော်ကိုဖော်ပြခြင်းပါလေ။ဓမ္မတန်ရင်အိမ်သူအိမ်သားတွေကိုဘုရားရှင်ထံကိုပို့ဆောင်ပေးနိုင်မှာဖြစ်ပါလေ။ကျွန်တော်တို့လုံနိုင်တာတခုကပါလေဆိုရှင်ကျွန်တော်တို့အားလက်တဲ့အချိန်လေးမှာကလေးတွေနဲ့အချင်းပြီးပြီးတော့ဒီနေ့ဘုရားရှင်မြစ်တာကိုပေါ်ပြနိုင်တယ်ဘုရားရှင်အကြောင်းကိုပေါ်ပြနိုင်တယ်လို့ပဲအသင်းတော်ရဲ့ Sunday School ဓမ္မပညာအစီအစဉ်တွေမှာလည်းပဲပါဝင်ဖို့ဒီနေ့သားရဲ့သမီးငယ်လေးတွေကိုဘုရားရှိခိုးကြောင်းခေါ်လာတဲ့ဒီအသေးပဲဖြစ်ပါလေဒါမျိုးတုတ်လာဆရာကဘာပြောလဲဆိုရှင်သူငယ်သွားရလမ်းဝနဲ့ဆုံးမတုံတယ်နော်သူပြုတ်တယ်သူဒီဥသောကထူလန်းကနေပုံမလွဲမသွေးသွားမယ်ဒီနေ့ကျွန်တော်တို့ဘုရားသခင်ကိုသိရှိယုံကြည်လာခြင်းဟာကျွန်တော်ရဲ့မိခင်ရဲ့တုံတင်ချက်တွေအများကြီးဖြစ်ပါတယ်ဒီနေ့ကျွန်တော်တို့သားငယ်သမီးငယ်တွေအိမ်သူအိမ်သားတွေကိုဘုရားရှင်ထံကိုပို့ဆောင်နေအောင်ဘုရားဘုမမွေ့လျော်တဲ့မိခင်တွေဖြစ်ပါစေလို့နေနေပေါ်ပြလိုက်ပါနောက်ဆုံးတတိယတစ်ချက်ကတော့ဗာလေးဆိုရှင်ကျွန်တော်တို့ရဲ့ဂျေဇုရှင်မိခင်တွေဟာတီလာနဲ့ပြည့်စုံသောမိခင်တွေဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အတုံးပြန်ဖတ်တဲ့အခါမှာလည်းပဲဒါဖတ်သွားတဲ့တုတ်တန်ကျမ်းခန်းကြီး31အပိုင်းငယ်10ရက်နေပေါ့31မှာဒီအကြောင်းအရာကိုပေါ်ပြပါတယ်ဒီနေ့ကျွန်တော်တို့ရဲ့မိခင်တွေဟာစဉ်းစားကြည့်တဲ့အခါမှာတီလာနဲ့ပြည့်စုံတယ်တိလာနဲ့ပြည့်စုံတဲ့မိခင်ကပါလေ။ဘယ်မှာတွေ့ရမလဲ။တိလာနဲ့ပြည့်စုံတဲ့မိမကတော့ဘာနဲ့နှိုင်းရှာတယ်ဆိုရှင်ဗဒမြားတဲ့တာပြော့အဖို့ထိုက်တန်နေ။လောကမှာကျွန်တော်တို့ဆင်းရဲယေရနာတွေရှိတယ်။ဗဒမြားကလည်းပဲအင်မတန်ပဲကျွန်တော်တို့တန်ဖိုးကြီးတယ်ဆိုတာဒီ။ဗဒမြားတဲ့အဖို့ထိုက်တန်ကျွန်တော်တို့ရဲ့ဂျေဇုရှင်အမိတွေဟာဗုဒ္ဓမြားတဲ့ထိုက်တန်တယ်ဆိုတော့ကျွန်တော်တို့နားလည်ကြဖို့ပြောပါတယ်ဒီနေ့သူပေါ်ပြသွားတဲ့အခါမှာသူ့ရဲ့ခင်ဘွန်းရဲ့ယုံကြည်ခြင်းကိုခံရတယ်ဒီမိခင်ကနော်တစ္ဆာရှိတည်ကြည်တယ်ဂတိရှိတယ်ဒီနေ့မိခင်များဒီနေ့မိမိအိမ်တော်ပြုစဉ်အခါမှာကတိတစ္ဆာပြုခဲ့တဲ့အရာတွေကိုကြည့်ပြီးတော့ကျွန်တော်တို့တိလနဲ့ပြည့်စုံတဲ့မိန်းမကတော့ခင်မွန်းတဲ့ရဲ့ယုံကြည်မှုခံရတယ်။ဒါတမကဘယ်နဲ့တိလနဲ့ပြည့်စုံတဲ့မိခင်ကဝိရိယရှိတယ်။မနဲ့စောစောထားအင်းဒီဝိညာဉ်ရေးစားမှုတော့အကုန်လုံးပြည့်စင်တယ်။ပြည့်ခြင်းမရှိဘူး။ကြိုးစားတယ်။အော်ကုံသွဲမှုတွေလုပ်တယ်။အယောင်ဝယ်တွေလုပ်တယ်။ဒါနဲ့မကဘဲနဲ့သူတပားကိုလည်းကူညီတတ်တယ်။နော်။ဆင်းရဲတဲ့လူတွေကိုပေးကမ်းဖို့လည်းမသိဘူး။ငတ်မတ်တဲ့လူတွေကိုလည်းပဲသူ့မှာရှိတဲ့ဥစ္စာကိုဝေချမ်းပြီးပေးဖို့လက်မတီးတတ်ဘူး။အဲ့တော့သူတပားကိုကူညီတတ်တယ်။တိလာနဲ့ပြည့်စုံတဲ့မိ။ဒါနဲ့မကဘဲနဲ့သူကတတိပညာရှိ။ဒီနေ့ပြောတဲ့ဆိုတဲ့အခါမှာဒါတတိယပြောဆိုတတ်တယ်သူပြောတဲ့အခါမှာလည်းပဲမေတ္တာနဲ့
ပြောဆိုတတ်တယ်ဒီနေ့ကြမ်းကြမ်းတမ်းတမ်းပေါ့ဘူးဒီနေ့မေတ္တာစေနာထားဖို့ပြောရတဲ့အခါမှာသူတို့ဘာအတွက်ဒီဆောက်ရှာဖြစ်တယ်ဒီနေ့သီလနဲ့ပြည့်စုံသောမိမ္မာဒီမိခင်တွေဖြစ်ဖို့လိုအပ်ပါတယ်ကျွန်တော်တို့မိခင်တွေဟာဒီနေ့သီလနဲ့ပြည့်စုံတဲ့မိခင်တွေဖြစ်ဖို့လိုအပ်ပါတယ်ဒီအကြောင်းကိုကျွန်တော်စဉ်းစားဆင်ခြင်ကြည့်တဲ့အခါမှာတမန်တော်ဝတ္ထုခန်းကြီး 16မှာရှိတဲ့လူတီဆိုတဲ့မျိုးသမီးအကြောင်းကျွန်တော်ဆင်ခြင်မိတယ်လစ်ဒီယာလို့ခေါ်တယ်သူကဘယ်ရလဲဆိုရှင်တော်တီရဲ့မျိုးကမျိုးသမီးဖြစ်တယ်သူကနီမောင်းနဲ့အထက်လက်တူကိုရောင်းဝယ်တဲ့ဖောက်ကားတဲ့မျိုးသမီးဖြစ်တယ်သူကဖိလိပ္ပိမျိုးကိုရောက်ရှိလာသူကစံစာထဲမှာဘယ်လိုဖော်ပြလဲဆိုရှင်ဖျားကိုကူးဝယ်တဲ့ယုံကြည်ကူးဝယ်တဲ့မိမှာဖြစ်တယ် တော့တမန်တော်ရှင်ဘောလူတို့နော်သူတို့ဘွဲ့ကရောက်လာတဲ့အခါမှာတရားပြောတဲ့အခါမှာဒီနေ့သူကသခင်ယေရှုခရစ်တော်ကိုယုံကြည်လာပြီးတော့သူနဲ့သူဟိတ်နာတဲ့ကဗတ္တိဇံမင်္ဂလာခံနေတယ်အဲ့လိုပေါ်ပြတယ်အဲ့တော့ဒီနေ့ဖိလိပ္ပိအသင်းတော်မှာစတင်ဖြစ်ပေါ်လာဖို့ပြောမယ်ဆိုရှင် ကျွန်တော်တို့ဓမ္မဆရာများကတပည့်လေ့လာတဲ့အခါမှာဒီအသင်းတော်ဖြစ်ပေါ်လာတာကဒီလူတီတူခေါ်တဲ့မိမ္မကျွန်တော်အနေနဲ့သူကမိခင်တယောက်လိုပဲကျွန်တော်ယုံကြည်တယ်ဘာဖြစ်လို့လဲသူနဲ့အိမ်သူအိမ်သားများဟာဒီနေ့သခင်ဖျားကိုယုံကြည်ပြောင်းလဲလာတယ်အဲ့တော့သူကတစ်ဖက်ကနေပြောအယောင်းအဝယ်ဖောက်ကားခြင်းလုပ်တယ်တမန်တော်များရဲ့ တရားဒေသနာကိုကြားတဲ့အခါမှာယုံကြည်ပြောင်းလဲလာပြီးတော့ဒီအသင်းတော်ဖြစ်ဖို့တောင်မှသူကကမကထလုပ်တယ်အဲ့တော့ကျွန်တော်တို့လေ့လာကြည့်တဲ့အခါမှာဖိလိပ္ပိမြို့မှာရှိတဲ့အသင်းသူအသင်းသားတွေယုံကြည်သူတွေကသူ့အိမ်မှာပဲဒီနေ့ဘုပြုကိုးွယ်ကြတဲ့သဘောတွေ့ရတယ်ဒီနေ့တမန်တော်ယေရှုလည်းပဲတမန်တော်ရှင်ပေါလုလိုတိလာတို့လည်းပဲတကယ်ထောင်ထဲမှာကြာပြီးတော့ဟိုရတဲ့အခါမှာ နောက်ဆုံးသူတို့ထောင်ဝန်းကြီးလွတ်တဲ့အခါမှာဒီလူတီးရဲ့အိမ်မှာတဲခုပါလေအဲ့ဒီအခါမှာညီအကိုတွေနဲ့တွေ့ပြီးတော့သူတို့ကစိတ်ချမ်းပြေစွာနဲ့ထွက်ပေါက်သွားကြတယ်ကျမ်းစာထဲမှာအဲ့လိုဖော်ပြထားတယ်အဲ့တော့ကျွန်တော်ဘာဖော်ပြကြရလဲဆိုရှင်လူတီးဟာတကယ်ပဲဘုရားသခင်ကိုယုံကြည်သူလိုပဲဒီနေ့အိမ်သူအိမ်သားတွေလည်းပဲသူအားဖြင့်ယုံကြည်ပြောင်းလဲပြီးတော့ဖိလိပ္ပုမြို့မှာရှိတ
ဒီလနဲ့ပြည့်သွားတဲ့မိခင်ဖြစ်ဖို့ဖော်ပြလိုပါတယ်။ဒီနေ့မိခင်များနေတာ
ဒီကဘာလုံးကကျင်းပနေပြီးတော့မိခင်တွေကိုကျွန်တော်တို့နှီးမျိုးမျိုးနဲ့တုံ့ပြန်ပြီးတော့ကျေးဇူးဆက်နေပါတယ်ဒီနေ့ကျွန်တော်တို့ယမိခင်များသည်သူတို့ရဲ့ဘဝအသက်တာသူတို့ရဲ့အသက်ကိုပင်ပဒါနမထားဘဲနဲ့တကယ်ပဲအိမ်သူအိမ်သားတွေတာသမီတွေအတွက်စွန့်လွတ်ပူဇော်ပြီးတော့ဒီနေ့ဆက်ကချင်အတွက် ကိုယူပါလေဆက်လက်ပြောပြခြင်းမိခင်များကိုကျွယ်ဝစွာကောင်းကြီးချပေးဖို့မေတ္တာပို့လိုပါလေနောက်ဆုံးအနေနဲ့ကျွန်တော်အတွေ့အကြုံလေးတစ်ခုကိုဖော်ပြရင်းနဲ့ဒီနည်းနည်းညီကုန်းချုပ်လိုပါလေဘာလဲဆိုရှင်ကျွန်တော်က1986ရဲ့ငါးနေပြီးတော့1986ကိုငါးနှစ်တိညီမနိုင်ခရင်အတင်းတော်များကောင်စီရဲ့ဒီဘက်ဆုံဖွံ့ဖြိုးရေးသာသနာလုပ်ငန်းမှာကျွန်တော်လုပ်လုပ်ခဲ့ပါတယ်အဲ့လိုလုပ်တဲ့အခါမှာကျွန်တော
ตัวเบลูกขอเนี่ยที่จี้หยวนดิตยัวกูจนเราตะนี้ดามูเรลีเดมาจောက်ป่ะแต่มันตันแค่ๆบาเลยยินว่าลงเนี่ยท่องกั่วชิเส้นงาลูกบ่าวสว่าไอ้เบ็ดเทมมาลำมันเสร็จตัวยีนี่ก้าวมาจนเราไม่ย้าตัวอะเพิ่นชีจินตั้วยาจนเราเต้นนี่จ้ะดาไอ้ดิไอ้กูตั้วมา ไอ้เองอยู่ยောက်ได้คําอ่ะตนรู้บ่พอปะเลยสุสิอันนี้มาตองยาตั้วได้คําอ่ะอึดจุ่มคือพอปะเลยบาเลยสุสิตนรู้ยาได้อกูเหมี่ยวจี้ตะกองยาได้ฮะถ้าสุสิเนาะที่เหมี่ยวจี้ตัวรู้ถ้ารอตัวเฉ็ดซ้ํามาบ่เนาะอะแล้วตัวก็เปาะปะได้เต็มมาบาเลยสุสิอ้อที่เหมี่ยวตาซะบ่ต่อมาตัวรู้สิทธิ์บ่ป่าวบ่เนาะถ้าบ่ผิดหลุเลยสอ ကျွန်တော်တို့တောင်ရသွားတယ်တောင်ရသွားတဲ့အခါမှာကျွန်တော်တို့တဏှာရောက်တဲ့အခါမှာခွေးဟောင်းတန်ကြားတာနေကျွန်တော်တို့လက်ပေါ်သွားကြည့်တဲ့အခါမှာအာအဲ့မှာမြောက်သားအမိကအောက်မှာတစ်ပင်အောက်မှာသွားပြီးတော့သူကအစာစားနေပြီရုပ်ရက်ဒီတောင်ရသွားတဲ့ခွေးတွေနဲ့ပက်ပင်းတွေ့တာပေါ့ ดังนั้นแม้คุยรีทองกูปี้ละได้คํามาเด้ไอ้เหมี่ยวมาเยี่ยรอฉะฉิ้นติเป็นบ่คงตึดเด้แต่แม้ตุ้ยเยตาลีอ่ะกูออกมาจ่ายเด้คุยรีอ่ะวายละได้คํามาตูก็ฉะฉิ้นแม้ติเป็นบ่อ่ะเปลี่ยนคงตึดบ่คงเส้นไล่ตาบ่คงเส้นบ่ตูตาลีกูเหมี่ยวเผ็ดบ่ติเป็นบ่ปิดติไล่ตูก็รอถั่วปี้จิเหมี่ยวกูคุยรีอ่ะฉะฉิ้นแม้ตูก็ไก่บ่ตาไล่เด้ ไอ้จองเปียวบ่เปียจิตตญีกุมมนต์มาป้องลูกอติญญาณบ่ศีลูไอ้ตริษันลูติเนี่ยดิลูเหมี่ยวคลีตํามาตุ้ยะตาลีด้วยตะปีตั้วบ่าเลยจนรู้เยจีซุศีมีกินเนี่ยรอดินี้ดีจะมากดินี้ตาตมี้ดิด้วยก้องซงปี้สันเนี่ยหมดเหมียวเลยมาดิยินจีดออยาดิอยาดิเล่ซาจีเนี่ยสินใจ หลับปัดต่อเส้นนี้แลจีนพี่ทอพยากูจောက်ยุ่นต่อมิ้งมาหมู่ว่าชีมวนจิงกูขันยะเลยทุตุต่อไม้มาจิญญาอจุกูไปรอตูปิ๊ดต่อหมู่ติญูตะกาดุไนตูอิอตรีกูทินชาสิตรีทีนี้ดีลาเนี่ยดีวาต่อมิ้งมิจิญญาพยาวมามวยเดียวปรอพยาศีก้องจิมิงนะพยาพยากูขันซ้าไนต่อมิเกญญาဖြစ်ပါซิ ตามมีดีเลยเวดีมีกันนี่ก็เสร็จแล้วเนาะก้องจีปีเนี่ยมาสิโหลสุดตองเนาะอันนี้พอป่ะเจซุตะมา